အားလုံးမင်္ဂလာပါခင်ဗျာပရာလောကဝိသုသလန်တွေကိုတင်ဆက်ပေးရမချေကြားရောက်လို့လာပြပါပြီဒီညာတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူယာဇကန်ရဲ့လူသူတော်ရောင်းတစောင်းနဲ့ထမန်တီကြားမင်းဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်ညအမောင်သူအောင်မှာရေကုန်တိုင်းလမ်းမကြီးနေမှာရှိတဲ့ချမ်းကြီးတွေကတိတ်ဆိတ်ငြိမ်တက်နေတယ်ခြောက်ရက်ကြီးဖျားကုန်နေမှာအောက်ဘက်ကိုနှိမ်ဆင်းသွားတဲ့လမ်းတွေတခုရှိနေရအဲ့ဒီနေရာကနေဆင်းသွားရင်တော့ခြောက်ထက်ကြီးဖျားကုန်းနောက်ဘက်မှာရှိတဲ့လမ်းတွေတခုကိုရောက်ရှိသွားနိုင်တယ်အဲ့ဒီလမ်းတွေရဲ့ဘေးဘက်ဝေးရမှာတော့ခြံကျက်ကြီးတွေတည်ရှိနေပြီးတော့အလွန်ကောင်းမွန်တဲ့ထက်တက်ကြီးအိမ်တွေကိုလည်းပုံစံဆက်ဆက်ပြပြနဲ့ဆောက်လုပ်ထားကြတယ်အဲ့ဒီလမ်းလေးထဲမှာတော့နေထိုင်ကြသူတွေကဗြိတိရှ်အစိုးရရဲ့အရာရှိကြီးတွေဖြစ်ကြပြီးတချို့တော့ခြံကြီးတွေရဲ့ခြံတကားတွေနေမှာတော့လုံးလုံးရဲ့အဆောင်ရှောက်တွေနေတဲ့အဆောင်အိမ်တွေကိုတော့မှမီးလုံးတွေရဲ့မှိန်ပြပြလင်းအောင်မှတွေ့ရှိနေရတယ်။အဲ့ဒီလမ်းထဲမှာရှိတဲ့တရက်ပင်တွေနဲ့အုပ်ဆားနေတဲ့ခြံကြီးတွေကခြံဝတ်မှာအဆောင်တဲရှိမနေပဲနဲ့ခြံကြီးအလေကနေတက်အိမ်ကြီးရဲ့ဆံဝင်အောက်မှာသာမှိန်ဖြောဖြောမီးရောင်တွေလင်းလက်နေတာကိုတွေ့ရတယ်။အဲ့ဒီတက်အိမ်ရှင်ပါရှင်ကတော့လွန်ခဲ့တဲ့တနှစ်ကျော်ကအငိမ့်စားယူခဲ့တဲ့ခရံရသွေတရားသူကြီးဥပသိန်ဆိုသူပဲဖြစ်ပါတယ်။ဥပသင်ကလောက်ကနေအငိမ့်စားယူလိုက်ပြီဖြစ်လို့ဇနီးတဲ့ကလည်းတေဆုံးသွားပြီဖြစ်ရာတဦးနဲ့ချိန်ခဲ့တဲ့တားဖြစ်သူမောင်ဖောက်ကျွေကိုဘီလက်ကိုဥပဒေပညာတွေတွားရောက်သင်ယူစေပြီးတော့သူကိုယ်တိုင်ကတော့အဆောင်လျှောက်ဖြစ်တပိမိုးတီကိုခေါ်ထားပြီးတတ်အိမ်ကြီးထဲမှာဆရာတပိနှစ်ယောက်တည်းအေးအေးဆေးဆေးနေကြတယ်။မိုးတီကဥပသင်ခရိုင်ရာဇဝတ်တရားသူကြီးလုံနေကလေးကရင်းနှီးခဲ့လို့ဖြစ်ပြီးတော့ရိုးသားအေးဆေးပြီးသူ့အပေါ်မှာကိုကြီးဆောင်လျှောက်တဲ့ဥပသိန်ကိုအလွန်ချစ်ခင်ကြည်ညိုတာကြောင့်ဥပသိန်တယောက်တရားသူကြီးဘွားကနေအငိမ့်စားယူလိုက်တဲ့ခါမှာတော့သူကိုယ်တိုင်လည်းပလိတ်လုပ်ကနေအငိမ့်စားယူလိုက်ပြီးတော့ဥပသိန်ထံမှာအတူလာရောက်နေထိုင်သူဖြစ်တယ်။မိုးတီကပလိတ်သားဘွားကတကယ်ပဲအလွန်ကိုလက်တံပြောင်းလာတာကြောင့်နမကြီးလူစိုးလူမိုက်တွေကကြောက်ဝင်ရတယ်။ပြီးတော့တိုင်းပြောင်းပြန်ပညာရဲ့ကိုလည်းကျွမ်းကျင်စွာတက်မြောက်ထားတာကြောင့်တော်ယုံလူစိုးလူမိုက်၃လူကိုတယောက်တည်းတိုက်ခိုက်နိုင်နိုင်တယ်။ဒီနေ့ညမှာတော့မိုးတီကတိုက်ရင်ကြီးရဲ့အောက်ထပ်မှာရှိတဲ့သူ့ရဲ့အိမ်ခန်းထဲမှာအရှိရှင်တက်ပြီးတော့အိမ်မောကြနေကဆရာဖြစ်သူဥပသိန်းကလည်းအိမ်ပေါ်ထပ်မှာရှိတဲ့သူ့ရဲ့အခန်းထဲမှာစိတ်အေးလေနဲ့စာဖတ်ရင်အားယူနေတယ်။ဥပသိန်းကကဏ္ဍံပေဒီပညာကိုအလွန်ကိုဝါသနာပါတယ်။အနောက်နိုင်ငံကဆရာကြီးကိုင်းရဲ့ကဏ္ဍံပေဒီပညာတွေစာအုပ်တွေကိုလည်းအချိန်အတိုင်းဖတ်ရှုတယ်ဒါကြောင့်အခုအချိန်တိုင်းမအိပ်ဖြစ်သေးပဲနဲ့စာအုပ်ကိုဖလိုက်တွက်လိုက်ချလိုက်နဲ့အလုံရှုံနေတယ်။အဲ့ဒီအချိန်မှာပဲတအိမ်ကျော်မှရှိတဲ့အတွင်းဝင်ကလေးဦးငွေမောင်ရဲ့ခြံကခြံဆောင်တွေကတီးခောက်လိုက်တဲ့တန်ချောင်းခောက်တန်ကိုကြားလိုက်ရတာကြောင့်ဥပသိန်းစိတ်တွေကရေတွက်ကြည့်လိုက်ရ။တန်ချောင်းခောက်တန်ဆက်တစ်ချက်တည်းကိုကြားလိုက်ရတယ်။အင်းညတော့မှတတော်ကိုနှက်နေပြီ။ငါလည်းအိပ်မှာပဲ။ဥပသိန်းကစိတ်ထဲကနေတီးတုတ်ရေရွက်လိုက်ခါစာရေးစပွဲပေါ်ကမီးလုံးကိုပိတ်လိုက်ပြီးတော့အဲ့ရစီကိုတောင်းရန်ပြင်လိုက်တယ်။အဲ့ဒီမှာပဲခွန်းဆိုတဲ့တန်နဲ့တူအိမ်အပေါ်ထက်နောက်ဖက်အခန်းစီကမှန်ကွဲတဲ့ညောင်းဥပသိန်းစိတ်ထဲမှာအံ့ဩသွားမိတယ်။ဟာအိမ်နောက်ဖက်ကတကားမှန်ကွဲသွားပြီနဲ့တူတယ်။ကြောင်တကောင်ကောင်များအတင်းဝင်တို့တလားမသိဘူး။မနှက်ကြမှာပဲမိုးသီးကိုပြန်ပြီးတော့တက်ခန်းလိုက်တော့မယ်။ဥပသိန်းကစိတ်ထဲကနေကြိတ်ပြီးတော့ညှိကြွားလိုက်တယ်။ပြီးတော့အိတ်ခန်းတကားကိုအตาရပဲဖွင့်လိုက်တယ်။လူကြီးမင်းကအငိမ့်စားခရရင်ရာဇဝတ်တရားသူကြီးဥပသိန်းလား။နောက်ဘက်ကနေရုတ်တရက်ထွက်ပေါ်လာတဲ့တာယာချုံလင်းတဲ့အတန်အေးအေးလေးကြောင့်ဥပသိန်းကအံ့ဩတောင်းလို့သွားပြီးနောက်ကိုပြန်လှည့်ကြည့်လိုက်မိတယ်။ဟင်။ရုတ်တရက်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ဥပသိန်းတယောက်အံ့ဩတကြီးဖြစ်မိပြီးနှုတ်ပြားကနေအာမေရိတန်အောင်ထွက်သွားတယ်။အခန်းကျကြီးထဲမှာရက်ပြီးသူ့အမိကိုမေးမြန်းနေတဲ့မိန်းကလေးကအသားအဖြင့်25နှစ်ခန့်သာရှိအောင်ပဲအစိမ်းရင်အောင်ပိုးသားထက်အောက်ဝတ်စုံကိုဝတ်ဆင်ထားပြီးတော့မျက်နှာကိုလည်းလှပတက်ရက်စွာနဲ့ပြင်ဆင်ချေတတ်ထားတယ်။မိန်းကလေးရဲ့ထူးခြားချက်ကတော့မိန်းမတရားမှာတယောက်မရှိနိုင်တဲ့ထူးခြားလှပဝင်းအိနေတဲ့အသားရည်ကိုပိုင်ဆိုင်ထားပြီးတော့ရုပ်ဆင်းကလည်းလှပတယ်လို့ကိုလုံးကိုပေါက်ကလည်းထူးခြားခြားလှပနေတယ်။ဟုတ်ပါတယ်သူကအငိမ့်စားခရံရာသွေးတရားသူကြီးဥပသိန်းပါပဲမိန်းကလေးကရောဘာတူလဲဘာကြောင့်ကျုပ်အခန်းလေးကိုကျုပ်ရဲ့ခွင့်ပြုချက်မရဘဲနဲ့
င်းတဲ့တကောင်ချင်းကြီးမှာဖောက်ထွင်းဝင်ရောက်လာတယ်လေ။ဒါကိုရှင်းပြသမှာ哦။ဥပဒေရဲ့စကားကြောင့်မိမဖြူလေးရဲ့မျက်နှာမှာထူးထူးခြားခြားအပြုံးရည်တစ်ခုဖြစ်ပေါ်လာတယ်။ဝမ်းနေပါလေဥပဒေ။ကျမကရှင်းရဲ့ခုံရုံရှိမှရောက်နေတဲ့တရားခံတရားမဟုတ်တဲ့အတွက်ရှင်းမေးခွန်းနိုင်ကိုတော့အဖြေမပေးနိုင်ဘူး။ကျမအဖြေပေးနိုင်တာတစ်ခုကတော့ရှင်းရင်ခန်းထဲကိုကျမဝင်လာတာကရှင်းအတွက်ကျမကိုယ်တိုင်ချမှတ်ထားတဲ့စီရင်ချက်ကိုလက်တွေ့အကောင့်ထဲဖော်ဖို့ပါပဲ။မိမပြူလေးစကားအတိတ်ပဲကိုနားမလည်နိုင်တဲ့ကြောင့်ဥပဒေကအခန်းတစ်ခါဝါကိုလက်ညှိုးနဲ့ညှို့ပြလိုက်ပြီးတော့အတန်မမာနဲ့ပဲ။မင်းပြောနေတာတွေကြောက်နားမလည်ဘူး။ဒီအခန်းထဲကနေအခုချက်ချင်းထွက်သွားပါ။မသွားရင်တော့ကျုပ်တပည့်မိုးတိကိုခေါ်ပြီးတော့မင်းကိုအချုပ်ထဲကိုပို့လိုက်မယ်။အော်ရှင်တပည့်မိုးတိဆိုတာကပလိတ်လူတို့မိုးတိလား။ခေါ်လိုက်ပါ။ကျမကလည်းပလိတ်တွေကိုတိတ်မုန်းတာနဲ့တော့ပဲဥပဒေကတာမန်အဖြစ်ကြောင်းစိတ်မရှိသူဖြစ်ပေမဲ့လေသူရှိကမင်းမျိုးလေးရဲ့ထီမထင်တဲ့အပြောဆိုတွေကြောင့်ထူးခြားစွာဝင်လက်တောက်ပါနေတဲ့မျက်လုံးအစုံကိုစိုက်ကြည့်ကရင်ထဲမှာစိုးရင်စိတ်တွေဝင်လာတယ်မင်းမျိုးလေးရဲ့အမူအရာကပြောသည့်တိုင်းလုံးဝအမူအရာမျိုးဖြစ်နေတာကြောင့်သူ့ရဲ့အဲ့ရခရဲနေဝိမာရှိတဲ့အန်ဆွဲတွေကဘယင်ကန်ချီးမြှင့်ထားတဲ့ခြောက်လုံးပုတ္တနာကိုတွားရောက်ယူဆောင်ရင်စဉ်းစားလိုက်တယ်ကဲရှင်တပည့်မိုးဒီကိုခေါ်ကြည့်မြင်မြင်ခေါ်လိုက်လေကျမမှအချိန်တိတ်မရှိဘူးရှင်တို့ကျမကိုယ်တိုင်ချမှတ်ထားတဲ့တေတံကိုလည်းအကောင့်ထည့်ဖော်ပြရအောင်မယ်သူ့ကိုတက်ရန်ကိစ္စကိုတော့မှသူ့အေးအေးနဲ့ပြောစုံနေတဲ့မိမပြုတ်လေးကိုတအံ့တော်ငင်းမောကြည့်နေရင်းနဲ့ဥပဒေတရားတပိမူသည့်ကိုအကူကြီးခေါ်လိုက်ကသူတို့ယောက်ျားကြီးနှစ်ယောက်ရဲ့အင်အားနဲ့မိမပြုတ်လေးကိုလက်ရဖမ်းဆီးပြီးတော့အချုပ်ထဲကိုပို့ရန်ဆုံးဖြတ်လိုက်တယ်မူသည့်ရေအပေါ်မှာရန်သူရောက်နေတယ်ကွာအမြန်လာစမ်းပါဦးဥပဒေကတစ်သားခင်းကျမ်းပင်ကိုချက်တောင်းနဲ့စောင့်နေရင်းနဲ့အဆက်မပြတ်အော်ဟစ်လိုက်ရာအောက်ထပ်မှာအိတ်နေတဲ့မိုးသည်လန့်လို့လာပြီးတော့ဆရာဖြစ်သူရဲ့အော်တဲ့ကြောင့်အိယာဘေးကငှက်ကြီးတောင်သားကိုဆွဲကင်ကအိမ်ပေါ်တက်ကိုပြစ်တက်လာတယ်ဆရာကြီးရန်သူကပမာလေးဗျအိတ်ပြော်နေရကနေလန့်လို့ကအမောတကြီးပြစ်တက်လာတဲ့မိုးသည်ဖွင့်ထားတဲ့အိတ်ခန်းထဲကမီအောင်ကြောင့်ဆရာဖြစ်သူဥပဒေကိုသာမြင်ရပြီးတော့အမောင်ရီထဲကမင်းဖြူလေးကိုမမြင်ရတာကြောင့်အော်ဟစ်မင်းမြန်လိုက်တယ်။ရန်သူကဒီမှာပါရှင်။အမောင်ရီထဲကနေထွက်ပေါ်လာတဲ့မင်းမြန်ဖြူလေးရဲ့အတန်းကြောင့်မိုးသီးကမျက်လုံးကိုပုတ်တက်ပြီးတော့မင်းမြန်ဖြူလေးကိုသိချာကြည့်လိုက်ပြီးမင်းကဘာလုပ်လဲ။ဆရာကြီးကဘာလုပ်မလို့လဲ။ကျမဘာလုပ်လဲဆိုတာရှင်မသိချင်ပါနဲ့။ရှင်ဆရာကြီးကိုတတ်မလို့လာတာ။ရှင်ကိုအကူကြီးခေါ်ချင်တယ်ဆိုလို့ခေါ်ခွင့်ပြုလိုက်တာ။ပလိတ်မိုးတီဘွားကတော့လူစိုးတမျှတွေဖိမ့်ဖိမ့်တောင်ကြောက်လန့်အောင်တိုက်ခိုက်အနိုင်ယူလာခဲ့တဲ့မိုးတီကမင်းမဖြူလေးရဲ့ရင်းရင်းတီတီပြော့ဆော့ခြင်းကိုခံလိုက်ရတာကြောင့်ဒေါသတွေထွက်ပြီးတော့မျက်နှာနှီးမဲလာတယ်။ပြီးတော့ရှေ့ကိုတလန်းတွုတ်လိုက်ပြီးမင်းကိုမင်းကလေးမလို့ညှားနေတာ။မိုးတီရဲ့စကားတော့မဆုံးလိုက်ရဘူး။မင်းမဖြူလေးကရုတ်တရက်ရှေ့ကိုပြေးဝင်လာပြီးတော့မိုးတီရဲ့ဓာတ်ကန်ထားတဲ့ညာဘက်ကိုဖန်ချုပ်ရံပြင်လိုက်တော့မိုးသီးကကိုကိုရင်ထဲကဘေးကိုရှောင်ထွက်လိုက်တယ်။ရှင်ကဓာသမားပဲ။ဓာသမားဆိုတာဓာကိုမြဲအောင်ကင်တက်ရမယ်။မင်းဖြူလေးကမခံကြင်အောင်ပြောလိုက်ရင်လည်းရုတ်တရက်ပဲချင်းနဲ့လှမ်းခတ်လိုက်ရ။မိုးသီးကဒေါသထွက်နေပြီဖြစ်တာကြောင့်ဓာနဲ့ပြန်ပေးထက်တဲ့ချိန်မှာတော့မင်းဖြူလေးကဘေးချီကိုအမြန်ရုပ်သိမ်းလိုက်ပြီးတော့မိုးသီးရဲ့လက်ပင်ကိုအသေးနဲ့ဆက်ပြီးထိုးထက်လိုက်ရ။လက်သီးစုပ်ကလက်ခေါက်ချုံကလက်ပင်မိကျောင်းနေရာကိုတိုက်ရိုက်ထိုးဝင်သွားတယ်။အင်းဆိုတဲ့တနေ့တူမိုးသီးကမိချုံနေရာကိုလှိမ့်မဲ့စွာတိုက်ခိုက်ခံလိုက်ရတာကြောင့်မိမျောလို့မတက်ဖြစ်သွားရပေမဲ့ဝါရင်တိုင်းပြောင်းမြန်တယောက်ဖြစ်တာကြောင့်ခနာကိုအချိန်မီထိမ့်မှတ်ပြီးတော့ဆရာဖြစ်တဲ့ကိုကာကွယ်ပေးနိုင်ရန်ရှေ့ကိုခုံထွက်လိုက်တော့မိမျောလေးကရေမောလိုက်ရင်လည်းညာဘက်လက်ဖြန်ကိုလက်နဲ့ရိုက်ချလိုက်ခြင်းကိုခံလိုက်ရပြန်တယ်မိမျောလေးရဲ့လက်ရည်အားကတံမလေးတည်းမြတ်မာကျော်ပြင်းထန်ပြီးလှုပ်ရှားတိုက်ခတ်ရမှာလေလျှက်စစ်လို့မြင်ဆန်းနေအရာကိုသတိထားမိလိုက်ချိန်မှာတော့မိုးတီရဲ့လက်ကငှက်ကြီးတောင်တာကလွတ်ကျသွားခဲ့ရပြီဟင်းဓာတ်ကိုတော့မှမင်းအောင်မကင်နိုင်ပဲနဲ့ရှင်ကဓာတ်သမားလှုပ်ချင်တယ်ကဲရအောင်ရှာပြပြစစ်လို့နဲ့မင်းမျိုးကရှေ့ကိုခုန်ထွက်လာပြီးတော့မိုးတီရဲ့ရင်ဝါကိုထိုးချလိုက်ရမိုးတီကမူးဝေနေတာကြောင့်လုံးဝမရှောင်နိုင်တော့ပဲနဲ့အဆိုင်ညာကိုစိတ်ပေါင်းတို့ကြီးနဲ့ထုခံလိုက်ရတယ်လို့နောက်ကိုပွက်လက်လှမ်းပြီးတော့လဲကျသွားတယ်။
အဖြစ်ပြက်ကလည်းလှဲရက်ဖြက်တွင်မှာပဲဖြစ်ပွားသွားတာကြောင့်ဘေးကနေရဲကြည့်နေတဲ့ဥပသိန်းမူတည်လဲချသွားတဲ့အချိန်မှာတော့တတိဝင်လာပြီးမိမိပြုတ်လေးရဲ့အန်တွေကမသိလာကြအောင်ရိတ်မိတာကြောင့်ခြောက်လုံးပြုတ်တဲ့နှက်ကိုယူဆောင်ရန်အိတ်ခမ်းထဲကိုပြေးဝင်သွားတယ်အခုချိန်မှာတော့ပြေးလို့လွတ်ပါမလားမိမိပြုတ်လေးကကြားပြုတ်မလေးတကောင်လာပဲဥပသိန်းရဲ့နောက်ကနေခုံပြန်လိုက်ပါသွားပြီးတော့ခါးကြက်ကတစ်စုံတရာကိုထွက်ယူပြီးတော့သူ့ရဲ့လက်မှာဆွတ်လိုက်ပြီးဥပသိန်းရဲ့နောက်ကျောပြင်ကိုကုတ်ချလိုက်တယ်ဥပသိန်းကနာကျင်တဲ့ဝေဒနာကိုစိတ်မဲ့ခံစားရင်းဇပွဲအန်စော်တွေကခြောက်လုံးပြုတ်တဲ့နှက်ကိုထွက်ယူနိုင်ရန်ကြိုးစားလိုက်ပြီးမင်းမျိုးလေးကလေဝင်းနေရာကိုထိုးဆိုင်ချလိုက်ပြန်တာကြောင့်မင်းမျိုးလေးရဲ့လက်မှာဆွတ်ထားတဲ့တန်မဏိအချုံ၅ချောင်းကလေမျိုးနေရာကိုဆိုက်ဝင်သွားတယ်ဥပသိန်းရဲ့စူးစူးဝါးဝါးအော်ဟစ်တန်ကကျေလောင်စွာထွက်ပေါ်လာပြီးဥပသိန်းအဲ့နေရာမှာပဲလဲကြပြီးတော့အသက်ပြောက်သွားတယ်နေအိမ်ချင်းကလည်းအလွန်ဝေးကွာလာတာကြောင့်ဥပသိန်းရဲ့အော်တန်ကိုနဘေးအိမ်ကလုံးဝမကြားနိုင်ဘူးမင်းမပြိုလေးကနေရန်ပေါ်မှာစာတန်းတစ်ခုကိုရေးလိုက်ပြီးတော့အခန်းထဲကနေပြန်လည်ထွက်ခွာသွားတယ်အနေရောင်ချက်ပလက်ကလေးဒီစီကညအမောင်လေးရဲ့မှာအရှင်ပြင်းစွာနဲ့မောင်းနေတယ်ကန်တော်ကြီးဆောင်နှောင်းကိုရောက်တဲ့အခါမှာတော့ကားလေးကလမ်းတွေတစ်ခုတည်းကိုအရှင်ကိုလုံးဝမလျှော့ပဲနဲ့ချိုးခွေဝင်ရောက်သွားတယ်။အဲ့ဒီမှာတော့ကင်းတဲ့တခုကခောက်လိုက်တဲ့တန်ချောင်းကကြေလောင်စွာထပ်ပေါ်လာတယ်။တောင်းဆိုတဲ့အတန်နဲ့တူကားကိုမောင်းနေလာတဲ့မင်းမျိုးလေးကတန်ချောင်းတစ်ချက်ကိုကြားလိုက်တာနဲ့သဘောကျစွာပြောလိုက်တယ်။အင်းအချိန်ကရောက်လာတာပဲ။အဲ့လိုတီတိုးရေယူလိုက်ပြီးတော့ကားရဲ့အရှင်ကိုလည်းရှော့ချလိုက်တယ်။မကြခင်မှာပဲချက်ပလက်ကားလေးကတန်မလေးတကားကြီးနဲ့လုံးကျော်စွာကာယံထားပြီးတော့အဆောင်ဂိတ်ထဲမှာလက်နဲ့ကင်ပလိုက်တဲ့ဦးဆောင်နေတဲ့ခြံချက်ကြီးရဲ့တကောင်ဝါနာမှာအตาရထိုးရလိုက်တယ်။ဂိတ်ထဲမှာအဆောင်ကျနေတဲ့ဂေါ်ရကားပလိုက်ကဂိတ်တကားကိုဖွင့်မပေးသေးဘဲနဲ့ချက်ပလက်ကားလေးကိုစူးစမ်းတယ်လှမ်းကြည့်လိုက်ရ။ကားလေးရှီကန်တကားပွင့်လာပြီးတော့ကားလေးကနေအလွန်ချောမောလှပတဲ့မင်းမျိုးလေးတယောက်ဆင်လာတယ်။အားအကိုမြင်လိုက်ရမှမျက်နှာမှာပြောင်းရောင်တန်းသွားတယ်။ကျမနာမည်ကရိုဆလင်းမှာမစ္စတာဂျူဘီနဲ့ချင်းထားလို့လာတာပါ။ဂေါ်ရကားပလိရဲ့မျက်နှာမှာတစုံတရာကိုတွေးပြီးတော့သဘောကျနေဟန်နဲ့ပြောနေတယ်။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နိုင်ဝယ်လောက်ခရေကမင်းကလေးတယောက်ကိုသူ့ကိုယ်တိုင်တကားဖွင့်ပြီးတော့ခြံဝန်းမှာရက်ဆောင်နေတဲ့ရက်ထလုံးပေါ်ကိုတင်ပေးလိုက်ရသေးတယ်မဟုတ်လား။ဒါပေမဲ့လည်းမစ္စတာဂျူဘီကမိမအလွန်ရှုပ်သူဖြစ်တာကြောင့်ယခုရောက်လာတဲ့အလွန်ချောမောလှပါတဲ့မင်းမချောလေးကိုတော့ခင်မပြုတ်ပဲနေလိုက်ရင်တော့ပြဿနာတက်လာနိုင်မယ်လို့တွေးမိပြီ။ဟုတ်ကဲ့မစ္စတာဂျူဘီကအလုပ်များနေတော့အခုချိန်ဆိုအေဂန်ထဲမှာပဲရှိနေမှာပါကျွန်တော်လိုက်ပို့ပေးရအောင်မလားမစ်ရိုဆလင်းမလိုပါဘူးရှင်ရိုဆလင်းကိုမစ္စတာဂျူဘီကိုယ်တိုင်ကတဲ့အိမ်လုံးအနှံ့ကိုလိုက်ပြထားပါတယ်စနေနေ့ညကအဲ့ခံဝင်ကိုတော့မှရိုဆလင်းလာသေးတာပဲရှင်မမှတ်မိလို့ပါဂေါ်ရကပလက်ရဲ့စိတ်ထဲမှာစိတ်ဝေစွာဖြစ်သွားမိတယ်စနေနေ့ညမှာမစ္စတာဂျူဘီကအကံပေါ်ကျင်းပါခဲ့တယ်။ဒါအမှန်ပဲအခုလိုချောမလှပါတဲ့မင်းမချောလေးကိုသူ့အနေနဲ့သတိမထားခဲ့မိခြင်းကြောင့်စိတ်ထဲမှာမကြည်မနဲ့ဖြစ်နေမိတာ။အေးဗျာဒီလောက်ချောတဲ့ရိုဆလင်းကိုကျွန်တော်မမှတ်မိလိုက်တာကျွန်တော်ပြစ်ပေး။ဂေါ်ရကားပလိကရိုဆလင်းကိုရည်တည့်တည့်ပြောဆိုရင်းနဲ့ခြံတကားကြီးကိုဖွင့်ပေးလိုက်တာကြောင့်ရိုဆလင်းအမိခံထားတဲ့မင်းမချောလေးကစိတ်ထဲကနေကြည်ပြီးပြောလိုက်ရင်းနဲ့ချက်ပလက်ကားကိုညှင်းသားစွာမောင်းနှင်ကတိုက်ကြည့်ရှိရာကိုမောင်းနှင်သွားပြီးတော့တက်ကြီးရဲ့ဆံဝင်အောင်မှာချက်ပလက်ကလေးကိုချက်တက်လိုက်တယ်။မစ္စတာဂျူဘီကရာဇဝဲအဖြစ်မကြခင်ကမှအငိမ့်စားယူထားသူဖြစ်ပြီးသူကအလုပ်ကိုအလွန်ကြိုးစားသူဖြစ်တာကြောင့်ရာဇဝဲအဖြစ်လောက်ကင်စင်ကထူးထူးခြားခြားအောင်မြင်မှုတွေရရှိခဲ့တဲ့သူဖြစ်ပြီးတော့နာမည်ကြီးလူစုများတွေကိုကိုယ်တိုင်မြင်ဦးဆောင်ကလိုက်လံဖန်ဆီးပေးနိုင်ခဲ့တဲ့ကြောင့်အထက်လူကြီးတွေကအလွန်သဘောကျပြီးတော့မျက်နှာသာပေးခြင်းခံရပြီးတော့ဂုံလူဆောင်ရွှေဆော်လေးစုကိုတောင်ရရှိထားတယ်။တာဂျူဘီကအလုတ်တဝင်ဝတ္တရားတွေကိုအလွန်ကြေပွန်သူဖြစ်ပေမဲ့မိမမှုအလွန်ရှုပ်ဝေသူတို့အဖြစ်လဲနာမည်ကြီးနေတယ်။အထက်တန်းလောက်ကဘိုးကပြားမတွေဘိုးဆန်တဲ့မြန်မာမလူတွေနဲ့တယောက်ပြီးတယောက်ထဲထဲတွဲနေတဲ့သူဖြစ်တာကြောင့်အထက်တန်းလောက်မှာမစ္စတာဂျူဘီကိုမသိသူမရှိသလောက်ပဲ။ဇနီးဖြစ်သူကလွန်ခဲ့တဲ့ရှင်းနှစ်ကျော်ကလေးကကိုလွန်သွားခဲ့ပြီဖြစ်တာကြောင့်မစ္စတာဂျူဘီကကန်တော်ကြီးဆောင်ရှိတာကြီးထဲမှာတပိပိတုံမောင်အေးနဲ့နှစ်ဦးတည်းနေထိုင်ကစိတ်တန်းကြအပြောပါကိစ္စတွေကိုလိုက်စားခွင့်ရရှိနေတယ်။မစ္စတာဂျူဘီကဒီနေ့ညမှာလဲ
အေမီမြမောင်ဆိုတဲ့မိန်းကလေးတူနဲ့ချင်းစုတွေ့ဆုံခဲ့ပြီးအေမီမြမောင်ရဲ့အကူတယောက်ကတရုတ်တမ်းမှာရှိတဲ့ဟိုင်းဆွမ်းဟိုတယ်မှာမိုဝီရန်ကာကလုံသမားတယောက်ကိုရိုက်နှိပ်လိုက်တဲ့အမှုကြောင့်အဖမ်းခံရတာကိုမစ္စတာဂျူဘီကပြန်လောက်အောင်ကူညီပေးလိုက်တာကြောင့်အေမီမြမောင်ကမစ္စတာဂျူဘီချိန်တဲ့အတိုင်းလာရောက်တွေ့ဆုံခဲ့တာအေမီမြမောင်ပြန်သွားပြီဖြစ်ပေမဲ့မစ္စတာဂျူဘီကအိတ်မပြောနိုင်သေးတာကြောင့်အေဂန်နဲ့မှာဝီစကီအရက်တစ်ခွန်းနဲ့ဆင်ယူနေတယ်။အီတလီမီးစမ်းကြီးတွေနဲ့ခန္ဓာကျယ်ဝန်းစွာပြင်ဆင်ထားတဲ့အေဂန်ကျကြီးတွေမှာတော့ပိုသားညာအိတ်ဝတ်စုံကိုဝတ်ဆင်ထားပြီးအရက်ဘားမှာအရက်ဆက်နေတဲ့အရက်6ပဲကြောင့်မြင်မာပြီးတော့ကိုလုံးကိုပေါထွားချိုင်းလွန်လာတဲ့မစ္စတာဂျူဘီရဲ့တွင်ဟန်ကတမန်လူစုတွေကရှင်ပြိုင်မှုမဆိုထားနဲ့မြင်ုံနဲ့ပင်ကြောင်ကြတဲ့ပုံစံမျိုးစင်ဝင်အောင်မှာကားစီရက်လိုက်တဲ့တန်ကိုကြားလိုက်ရတာကြောင့်မစ္စတာဂျူဘီအံ့ဩသွားပြီးတော့မျက်ခုံးနှစ်ဖက်ကိုပြိမိမြင့်တက်လာတယ်ဟင်ဒီအချင်းကြီးဘယ်သူများရောက်လာတာလဲဘာတွေလာပြီးတော့အလုတ်ချုပ်ကြအောင်မလဲမသိဘူးမစ္စတာဂျူဘီကအလုတ်တောင်ဝင်းကနေအနားယူထားပြီးဖြစ်ပေမဲ့အရေးပိုင်းကြီးကအလွန်အားကိုယုံကြည်စိတ်ချခံထားသူဖြစ်တာကြောင့်အလွန်အရေးကြီးတဲ့ကိစ္စတွေရှိရင်ညဘက်အချင်းအောင်လာရောက်ပြီးတော့အကူကြီးတောင်းတက်တာကြောင့်စိတ်ပြပြနဲ့ပဲညင်ညူလိုက်ကအင်းရှိကိုလျှောက်လာတယ်ဟာလှလိုက်တဲ့မင်းကလေးကွာမစ္စတာဂျူဘီကချက်ပလက်ကားလေးကိုဖွင့်ပြီးကားပေါ်ကနေဆင်းလာတဲ့မင်းမျိုးဖြူလေးကိုမြင်လိုက်ရတာနဲ့တက်အံ့တော်ဖြစ်သွားပြီးတော့နှုတ်ကထောင်မှရောင်ရမ်းပြီးတော့မြည်တမ်းလိုက်မိတယ်။အစင်းရင်အောင်ပိုသားဝတ်စုံကိုထက်အောက်စင်တွေဝတ်ဆင်ထားတဲ့မင်းမျိုးဖြူလေးကအသားရည်ဖြူဝင်းနူးညက်ပြီးလှပါကကိုနေဟန်သားကလည်းလှပါပြေပြေလွန်းသူဖြစ်ပြီးလမ်းလျှောက်ရမှာလည်းနှင်းသားလှပါလွန်လာကြောင့်မစ္စတာဂျူဘီစိတ်ထဲမှာမြင်မြင်ချင်းမှာပဲအယူမှုဆွဲလန်းပြီးတော့တက်မှတ်ခြင်းတွေဖြစ်ပေါ်လာတယ်။လူချင်းမင်းကရာဇဝဲအုပ်ကြီးမစ္စတာဂျူဘီပါလားရှင်။ကျမကအခွန်ကောက်ရုံးကမစ္စတာဘရုစလင်းပါ။အလုံးကိုစနေမြင်ပါတဲ့အင်္ဂလိပ်လေယူလေးသိနဲ့သူ့ကိုနှုတ်ဆက်လိုက်တဲ့မိမချောလေးကိုငေးမော့ကြည့်ရင်းနဲ့မစ္စတာဂျူဘီရဲ့စိတ်ထဲမှာမိမချောလေးရဲ့ပုံစံကိုအတန်ကြီးစိတ်တွေဝင်လာပြီးတော့တက်မှတ်စိတ်တွေကလည်းဒီရီလာတစ်ဖော်ဖော်တိုးတက်လာတယ်။ဒါကြောင့်လဲမိမချောလေးကိုဘာမှထပ်မံမေးမြန်းမနေတော့ပဲနဲ့တန်ပါကြတကားကိုသူ့ကိုယ်တိုင်ချက်ချင်းပဲဖွင့်ပေးလိုက်တယ်။ဟုတ်ပါတယ်။ကျုပ်ကရာသွေးအုပ်ကြီးမစ္စတာဂျူဘီပါ။အခုတော့အလောက်ကနေငိမ့်စာယူလိုက်ပြီ။အပြင်မှာအေးလုံးနဲ့အေကန်ထဲမှာအေးအေးဆေးဆေးအနားယူလိုက်ပါဦး။ပြီးတော့မှပဲမစ္စရိုဇလင်းပြောချင်ရှိတာကိုပြောပြပါ။မစ္စတာဂျူဘီကအင်္ဂလိပ်လိုပြန်ပြောလိုက်ကမိမချောလေးကိုအေကန်နဲ့ကိုဥဆောင်ပြီးတော့ခေါ်သွားလိုက်တယ်။မမချောလေးကလည်းနောက်ကနေကက်ရလိုက်ပါပြီးတော့မိဘကန်တန်ကွေကိုဝင်ရောက်ရရှိသွားတယ်။အကိုကြီးကဒီလောက်ချမ်းသာတာမှအိမ်စီတွေပါနေမထားဘူးတော့။ကျုပ်တပည့်မောင်အေးတယောက်ကပဲအဖို့ခေါ်ထားတာ။ကျုပ်ကလွတ်လွတ်လပ်နေရတာကိုသဘောကျတယ်။ညဘက်ဆိုရင်တော့မောင်အေးကိုတိုက်နောက်ကအိမ်လေးမှာပဲတွားနေခိုင်းနေ။စကားပြန်လည်ပြောဆိုနေကြရင်လည်းမစ္စတာဂျူဘီကကော်ဖီကွက်နဲ့ကိတ်မုတ်ပကံကိုမမချောလေးရှိမှချပစ်လိုက်ပြီးတော့ကဲကော်ဖီပူပူလေးတောက်ရင်လည်းညာကြီးမို့ချုပ်အချိန်မှာကျုပ်စီကဘာကြောင့်ရောက်လာရလဲဆိုတာပြောပြဆမ်းပါဦးမစ္စရိုစလင်မင်းမချော်လေးကမစ္စတာဂျူဘီရဲ့မျက်နှာကိုမျှော်နေတကြီးဟန်တဲ့မော်ကြီးကမစ္စတာဂျူဘီစီကတောင်းကျင်တာလေးရှိလို့လာခဲ့တာပါမစ္စရိုစလင်ကကျုပ်စီကဘာများတောင်းကျင်လို့လဲတောင်းကျင်တော့ကိုပြောပြပါဦးမင်းမချော်လေးကလည်းမစ္စတာဂျူဘီကိုဝင်းလက်တောက်ပါနေတဲ့မျက်လုံးစုံနဲ့ဆူဆိုက်ကြည့်ပြီးတော့ရိုစလင်းတောင်းကျင်တာကတော့အကိုကြီးအသက်ပါပဲ။ဘာ?ဘာပြောတယ်?ဟုတ်ပါတယ်ရှင်။ရိုစလင်းကအကိုကြီးရဲ့အသက်ကိုနှုတ်ယူမလို့ရောက်လာတာပါ။မစ္စတာဂျူဘီကမိမချောလေးကိုယူများယူနေသလားလို့စူးစမ်းတဲ့အကြည့်မျိုးနဲ့လှမ်းကြည့်လိုက်ရင်လည်းသဘောကျစွာရေမောလိုက်တယ်။သူ့လိုခုံအားပလာထွားချိုင်းတက်မှလာတဲ့သူကိုသူ့ရဲ့ပခုံးလောင်းမှအယံမောင်းမရှိလာတဲ့တေးတေးသွဲမိမငလေးတူကမြည်တိလန်းလန်းမှကန်ဆောင်ထားခြင်းမရှိဘဲနဲ့တက်မယ်လို့ချင်းချောက်ပြောဆိုနေခြင်းကြောင့်မစ္စတာဂျူဘီကထပ်မံရင်မောလိုက်ပြန်တယ်။ကျုပ်လိုပလိတ်ရေးပိုင်ဟောင်းတယောက်ကိုတက်ဖို့ချင်းချောက်ပြောဆိုနေတာကဥပဒေကြောင့်ရအရေးယူလို့ရတယ်။ဒါကြောင့်ကျုပ်ကမင်းကိုဖမ်းရလိမ့်မယ်။ပြီးမှပလိတ်လက်ကိုအပ်ဖို့လိုမလို့ဆိုတာကိုတော့ညှိနှိုင်းရမယ်။ရိုစလင်းလေးပြောပြဆိုနေမစ္စတာဂျူဘီကသူ့ရဲ့ရှင်လျားတက်မှလာတဲ့လက်အဆုံနဲ့ပဲရိုစလင်းဆိုတဲ့မိမချိုလေးကိုပုတ်ဖက်ပြီးတော့ရင်ခွင်ထဲကိုဆွဲတင်လိုက်တယ်။မိမချိုလေးကရုတ်တရက်အငိုင်းမိသွားတဲ့ဟန်နဲ့မစ္စတာဂျူဘီရဲ့ရင်ခွင်ထဲကို
လိုက်သိမ့်ပါလာတာကြောင့်မစ္စတာဂျူဘီကကျင်းနဲ့အားရဖြစ်သွားပြီးတော့ပုံမတင်ချက်စွာပို့ဖတ်လိုက်တဲ့အချိန်မှာတော့အင်းဆိုတဲ့တန်းနဲ့တူမဲမချောလေးရဲ့ပြင်းထန်လာတဲ့အားပါလာတဲ့တထောင်နဲ့ပဲနောက်ပြန်တွတ်ချင်းကိုခံလိုက်ရကမစ္စတာဂျူဘီတယောက်ရင်ထဲမှာစူးအောင်သွားတဲ့ဝေဒနာကိုခံစားလိုက်ရပြီးတော့အနောက်ဘက်ကိုလှည့်ထွက်သွားတယ်မစ္စတာဂျူဘီကရင်ဘက်ကိုလက်နဲ့ဖိရင်မဲမချောလေးကိုကြည့်လိုက်ရခါးကြားကနေတစုံတရာကိုထုတ်ယူပြီးတော့သူ့မရဲ့လက်မှာစုပ်နေတာကိုတွေ့လိုက်ရတာကြောင့်မိမိကိုတိုက်ခိုက်တော့မှကိုရှင်းမိလိုက်ပြီသူ့ဘက်ကနေစတင်တိုက်ခိုက်ရန်ပြင်ဆင်လိုက်ပြီမဲ့ရင်ပတ်နေရာကမခံမရနိုင်အောင်နာကျင်နေတာကြောင့်မိမိရဲ့နံရိုးများကျိုးတော့ပြီဖြစ်ကြောင်းနားလည်လိုက်တယ်ဒါကြောင့်မဲ့အော်ဟိတ်အကူကြီးတောင်းရန်ပြင်လိုက်တယ်တဲဆိုတဲ့မဲမချောလေးရဲ့မန်သွင်းတဲ့တဲ့ကိုနားမှာကြားလိုက်ရပြီးတော့မဲမချောလေးကရုတ်တရက်ခုံလာတာကိုတွေ့လိုက်ရတာကြောင့်နောက်ကိုဆုပ်ရန်စူးစမ်းလိုက်ပြီမဲ့အရှိန်နှောင်းတော့ပြီဖြစ်ပြီမဲမချောလေးလက်နှစ်ဖက်ကမျက်နှာနဲ့လေပင်းနေရာကိုပြိုင်တူတိုက်ခတ်ခြင်းကိုခံလိုက်ရတယ်။မဲမချောလေးရဲ့လက်နှစ်ဖက်ကဝေယံတိုက်ခတ်လက်ခြင်းကတမန်အားဖြင့်ကြည့်ရင်တော့ဘလို့မှထူးခြားခြင်းမရှိပေမဲ့တိုက်ခတ်ခြင်းကိုခံလိုက်ရတဲ့မစ္စတာဂျူဘီဖို့တော့ဘလို့မှတိတ်ချောင်နိုင်ရန်အခွင့်အရေးမရနိုင်တော့ပဲနဲ့ပြင်းထန်လို့အားပါတဲ့တိုက်ခွက်တွေအောက်မှာလေဆင်းပြီးခံလိုက်ရတယ်။မစ္စတာဂျူဘီကကြောက်လန့်တဲ့ကြားနဲ့အော်ဟင်းရန်ထပ်မံစူးစမ်းလိုက်ပေမဲ့မဲမချောလေးရဲ့တိုက်ခတ်ချက်ကြောင့်လေပင်သွေးကြောပေါက်တော့ဖြစ်ရအတန်လုံးဝထွက်မလာနိုင်တော့ပဲနဲ့လေပင်ကိုလက်နဲ့ဖိရင်လဲကျသွားတယ်ခွန်အားပလာအကုန်နဲ့အနိုင်ကျင့်နေတဲ့မစ္စတာချူဘီလောကကြီးမှာခွန်အားပလာကြီးတိုင်းသာကြောက်နေရမယ်ဆိုရင်တော့စင်တွေကိုထိုင်ရှိခိုးနေဖို့ပဲရှိတော့တယ်မိမချော်လေးကအခဲမကြီးနိုင်ဟန်နဲ့ပြောဆုံနေပြီမဲ့လဲကျနေရကနေတေဆုံးသွားပြီဖြစ်တဲ့မစ္စတာချူဘီဖို့တော့သူမရဲ့ပြောစကားတွေကိုကြားနေတော့မှမဟုတ်ဘူးမိမချော်လေးကနေရံပေါ်မှာစာတန်းတစ်ခုကိုရေးလိုက်ပြီးတော့အခန်းလေးကနေပြန်လည်ထွက်ခွာသွားတယ်။ချက်ပလက်ကားလေးရဲ့ကောင်းဟုံးတဲ့ညောင်းအိမ်ငှက်နေတဲ့ကောရကပလေးကထိုင်ကုန်ပေါ်ကနေအလိမ်မြန်ထပြီးတော့တန်မဏိတခါကြီးကိုပြေးပြီးတော့ဖွင့်ပြလိုက်တယ်။အဆင်ပြေခဲ့ရတာမစ္စဘရိုစလင်ပြေးပါတယ်ရှင်။ရာဇဝတ်အုပ်ကြီးကအင်မတန်မှသဘောကောင်းတယ်။ကျမလိုချင်တာကိုလည်းပေးလိုက်ပါတယ်။ရိုစလင်ဆိုတဲ့မိမချိုလေးကရေမောပြောဆိုရင်းနဲ့ချက်ပလက်ကားလေးကိုခြံထဲကနေအချိန်ပြင်းစွာနဲ့မောင်းထွက်သွားပါတော့တယ်ရန်ကုန်အင်းစိတ်လမ်းမကြီးကနေကျုပ်ကုံလမ်းတွယ်လေးဘက်ကိုချုပ်ကိုလိုက်ရင်တော့လမ်းတွယ်လေးရဲ့အဆုံမှာနွားချံကြီးတစ်ချံကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒီနွားချံကြီးရဲ့ပိုင်ရှင်ကဘီမိုဟွားဆိုတဲ့ဟိန်းနူလူမျိုးတစ်ဦးဖြစ်ပြီးသူ့ရဲ့ဇနီးသမီးတစ်ယောက်တည်းနဲ့အတူနွားချံကြီးရဲ့အလယ်မှာစားလုပ်ထားတဲ့နှစ်ထပ်တကြီးမှာနေထိုင်ကြတယ်ဘီမိုဟွားကလွန်ခဲ့တဲ့တုန်းကအင်းစိတ်ထောင်ပိုင်ကြီးယာတို့ကနေအငိမ့်စာယူခဲ့သူဖြစ်ပြီးတော့ကျုပ်ကုန်းမှာရှိတဲ့ခြံကြီးကိုဝယ်ယူပြီးတော့နွားခြံကြီးအဖြစ်ပြောင်းလဲလိုက်ပြီးတော့သူ့အလွန်ဝါသနာပါတဲ့နွားမွေးမြူရေးလုပ်ငန်းကိုလှုပ်ဆောင်နေတဲ့သူဖြစ်တယ်။တထောင်ထောင်နဲ့အဝေးတနေရာစီကတန်ချောင်းခောက်တန်လေးချက်ကိုကြားလိုက်ရတာနဲ့စီစနစ်တိကျလာတဲ့ဘီမောကအိပ်ဖြော်နေရကနေလန့်လို့လာပြီးရေကျိုးကန်တွင်းကိုဝင်ပြီးကိုလတ်တက်စင်ကလိုင်စင်နဲ့ကန်ဆောင်ထားတဲ့ခြောက်လုံးပြူတနက်အိတ်ကိုခါးမှာခပ်ပန်းနဲ့ချိတ်လိုက်ပြီးတော့လန်းနေတံမီကိုယူဆောင်လို့နွားချံတွေကိုလှမ်းလျှောက်လာတယ်။ဘီမိုဟာကနွားချံအဆောင်တလေးနီးကိုရောက်ပြီးတော့ဟဲ့ကောင်ဆွန်နာမန်နီမင်းမြန်ထပြီးတော့လှုပ်ဆရာရှိတာကြီးလှုပ်တော့ဆွန်နာမန်နီကသူ့ရဲ့မိမဘက်ကနေတော်ဆက်သူဖြစ်ပြီးတော့ဘီမိုဟာကနွားချံမှာတာဝန်ပေးထားသူဖြစ်တယ်။ဟဲ့ကြီးမန်နီနိုးပါပြီအကသွားချင်ရှိတာသွားပါတော့တဲတဲကနေဆွန်နာမန်နီရဲ့အော်တန်ထွက်ပေါ်လာမှာပဲဘီမိုဟာကချန်တကားဝါဘက်ကိုလျှောက်တော်ပြီးတော့ခြံတကားကိုတော့ဖွင့်ပြီးတော့ခြံပြင်ကိုထွက်လိုက်တယ်။ဘီမိုဟာကငယ်စဉ်ကတည်းကကျမ်းမာရေးလိုက်စားခဲ့သူဖြစ်ပြီးတော့အင်္ဂလိပ်ဘောက်စာလို့ခေါ်တဲ့4000ကျောင်းပိုင်းအတွက်မှာထုတ်တက်ရတဲ့လက်ဝဲပညာမှာ heavyweight တန်းချန်ပီယံဆင့်ထိဖြစ်ခဲ့ဖို့သူဖြစ်တယ်။အခုလိုအသက်ရွယ်ရလာတဲ့ချိန်မှာလည်းကိုယ်တိုင်လက်ဝဲမထုံနိုင်ပေမဲ့လက်ဝဲပညာမှာဝါသနာကြီးလာသူဖြစ်တာကြောင့်တပည့်တွေမွေးပြီးတော့မနက်9နာရီကနေ9နာရီထိအင်းစိတ်မှာရှိတဲ့ချမ်းချမ်းမှာတွားရောက်ပြီးတော့တင်ကြပေးနေတာဘီမိုဟာကစိတ်အေးလက်ရေလျှောက်လာရလမ်းကွေ့မှာလမ်းကိုပိတ်ပြီးရက်ထားတဲ့ကားနဲ့လေးကိုတွေးလိုက်ရတာကြောင့်ခြေလမ်းကိုတုံ့ငနဲ့ရက်ပြီးတော့လက်နှိပ်တံမီးနဲ့လှမ်းထုတ်လိုက်တယ်။အရာရာမှာသတိထားနေတဲ့အကျင့်တိုင်းသူ့ရဲ့လက်တစ်ဖက်ကလည်းခြောက်လုံးပြူတနက်အိတ်ကိုဖွင့်ထားပြီးဖြစ်နေတယ်။ဖွေးကနေလင်းလက်သွားတဲ့လက်နှိပ်တံမီးရဲ့အလင်းရောင်မှာကားနဲ့လေးထဲမှာထားနေတဲ့မိုင်းမပြိုလေးကိုတွေးလိုက်ရတာကြောင့်ဘီမိုဟာက
စိတ်အေးသွားပြီးတော့လက်နေတံမီကိုအောက်ဆက်ပြီးကားလေးနီးကိုချင်းကပ်သွားတယ်။အချိန်မတော်ကြီးဘာဖြစ်လို့လဲခလီမ။ကားတကားဖွင့်သွားပြီးကားပေါ်ကနေချောမောနှားတဲ့မမင်းဖြူလေးကအောက်ကိုဆင်းလာရင်းနဲ့လူကြီးမင်းကအငိမ့်စားထောင်မကြီးဘီမဟွာပါလားရှင်။ဘီမဟွာကကားပေါ်ကမင်းကလေးကသူ့နာမည်ကိုမေးလိုက်ခြင်းကြောင့်စိတ်ထဲမှာတင်ငါရင်နဲ့မကင်ဖြစ်သွားမိတယ်။ဒါပေမဲ့လေမင်းရဲ့ပြိုလေးကိုဂရုစိုက်ရမလို့လို့သဘောထားသူဖြစ်တာကြောင့်ဟုတ်ပါဗျာကျုပ်ကတော့ဘီမိုဟာပါပဲခလီမကဘာကိစ္စရှိလို့မေးတာလဲမင်းရဲ့ပြိုလေးကဘီမိုဟာကိုဝန်းလက်တောက်ပတဲ့မျက်လုံးစုံနဲ့စူးစိုက်ကြည့်ပြီးတော့ကိစ္စကတော့ဘီမိုဟာကိုတတ်ဖို့ပါပဲရှင်ပြောပြဆိုဆိုပဲမင်းရဲ့ပြိုလေးကဘီမိုဟာကိုအရန်ကိုလှင်မြန်တဲ့အဟုန်နဲ့ပြေးဝင်ပြီးတိုက်ခိုက်တယ်ဘီမိုဟာကလည်းလက်ဝိသမားကောင်ပီတာစွာနဲ့မင်းရဲ့ပြိုလေးရဲ့လှင်မြန်စွာတိုက်ခိုက်လာတဲ့လက်နှစ်ဖက်ကိုလှုပ်အောင်ရှောင်တင်းလိုက်ရင်လည်းလက်ချောင်းထိပ်ကနေလက်ခနဲ့ဖြစ်သွားတဲ့တတ်ထုရောင်ကြောင့်အန္တရာယ်ရှိတာကိုရိတ်စားမိလိုက်ပြီးခါးကြကတနက်ကိုဆွဲထုတ်ယူလိုက်တယ်။ဘီမိုဟာအနေနဲ့ခါးကြကတနက်ကိုအာရုံရောက်သွားခြင်းကသူ့အတွက်အလွန်ကိုကြီးမားတဲ့အမှားကြီးတစ်ခုပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဘီမိုဟာကတနက်ကိုထုတ်ယူလိုက်တဲ့အချိန်မှာပဲလျှက်ရပြတ်တလို့လင်းမြန်လာတဲ့မင်းမင်းဖြူလေးရဲ့တိုက်ခတ်ချက်တွေကမျက်နှာနဲ့လယ်ပင်းနေရာကိုရောက်ရှိလာပြီးတော့ဘီမိုဟာအနေနဲ့ရှောင်လို့မလုံနိုင်တော့ဘဲနဲ့ဒဏ်ရာများစွာရရှိသွားတာကြောင့်ဖြစ်ပါတယ်။အားဆိုပြီးတော့ဘီမိုဟာကနားချင်းစွာအော်လိုက်ရင်တနက်နဲ့လှမ်းပြီးချိန်လိုက်တဲ့ချိန်မှာတော့မင်းမျိုးလေးကလှင်မြန်စွာထပ်မှန်ပြီးတော့တိုက်ခိုက်လိုက်တာကြောင့်မိဘကိုလဲကျကအသက်ပျောက်သွားရတယ်။မင်းမျိုးလေးကဘီမိုဟာလဲကျတိတ်ဆုံးသွားတဲ့လမ်းနှဖေးမှာရှိတဲ့အုပ်နေရာပေါ်မှာစာတန်းတစ်ခုကိုရေးလိုက်ပြီးတော့ကားပေါ်ကိုတက်လို့အချိန်နဲ့မောင်းထွက်သွားပါတော့တယ်။